မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ဖေဖော်ဝါရီလ21ရက်နေ့နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်စခန်းသိမ်းတိုက်ပွဲသတင်းကတော့ကချင်ပြည်နယ်ဗမော်မြို့အမှတ်21စစ်စေးကိုကဲမှုဌာနချုပ်စကက21အနီးမှာရှိတဲ့ခလာရ236တပ်ရင်းကိုကချင်လွတ်လပ်ရေးတပ်မတော် KIA ပူးပေါင်းတပ်ဖွဲ့ကတိုက်ခိုက်သိမ်းပိုက်တဲ့တိုက်ပွဲအတွင်းမှာစစ်ကောင်စီဘက်ကဖမ်းဆီးရမိထားတဲ့စစ်တုံးမှအယောက်80ကျော်ရဲမှာဒဏ်ရာရရှိထားတဲ့စစ်ကောင်စီဘက်ကအရာရှိတချို့ပါဝင်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ခလာရ236တပ်ရင်းကိုဖေဖော်ဝါရီလ20ရက်နေ့မနက်မှာအပိသက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့ခြင်းဖြစ်ကြောင်း KIA ကအတည်ပြုပြောကြားထားပါတယ်ခလာရ236ကိုတော့မနေ့ကဖေဖော်ဝါရီလ20ရက်နေ့မနက်8:00နာရီအချိန်မှာအပိသက်သိမ်းဆည်းရမိပါပြီလို့ KIA ရဲ့သတင်းနဲ့ပြန်ကြားရေးဌာနတာဝန်ခံဗိုလ်မှူးကြီးနော်ဘူးကဒီကနေ့ဖေဖော်ဝါရီလ21ရက်နေ့မှာပြောကြားလိုက်ပါတယ်စစ်ရေးအခြေအနေအသေးစိတ်ကိုတော့ပြောပြခြင်းမရှိဘူးလို့သိရပါတယ်ကချင်စစ်ရေးသတင်းရင်းမြစ်တချို့ကတော့ခလာရ236တိုက်ပွဲအတွင်းမှာစစ်ကောင်စီဘက်ကစစ်တုံးဗန်းများကိုရရှိခဲ့ကြောင်းပြောပြထားပါတယ်မနေ့ကခလာရ236နဲ့စကခ21ဂျားမှာလိပ်ပြကုန်းဆိုတဲ့နေရာအဲ့ဒီနေရာကိုရှင်းလင်းတာကာကင်းစခန်းပေါ့ကာကင်းစခန်းကိုရှင်းလင်းတာစစ်တုံးမှန်းကအယောက်80ကျော်ဖမ်းဆီးရမိပါတယ်လက်နက်တွေရောအများကြီးပဲပြီးတော့ drone တွေရောလေယာဉ်ပေါ်ကနေချပေးတဲ့ drone တွေရောရထားတာတွေရှိတယ်စစ်တုံးမှန်းအယောက်80ကျော်ထဲမှာအရာရှိတွေလည်းပါဝင်နေဗိုလ်မှူးအဆင့်နဲ့တယောက်လည်းပါတယ်သူကတော့ဒဏ်ရာရထားတယ်လို့ကချင်စစ်ရေးသတင်းအရင်းမြစ်တဦးကပြောပါတယ်အခြားစစ်ရေးသတင်းအရင်းမြစ်တဦးကလည်း236ကအဖွဲ့တွေကဘလို့ဖြစ်လဲဆိုတော့စကခ21ထဲကိုလည်းဝင်လာလို့မရဘူးသူတို့သွားမဲ့လမ်းတစ်လျှောက်ကိုလည်း KIA တပ်ပေါင်းစုတွေကနေရာယူလိုက်တာအဲ့ဒါသူတို့ကဟိုဘက်ကန်းကိုလည်းကူးလို့မရဘူးအဲ့တော့ဒီနေရာမှာပဲသူတို့အညံ့ခံလိုက်တာဘောလို့ပြောပြထားပါတယ်ခလိုက်ရ236တပ်ရင်းကိုတိမ့်ပိုက်တဲ့အချိန်မှာစစ်ကောင်စီတပ်ဘက်ကတိတ်ဆုံးထိခိုက်မှုတွေများပြားခဲ့တယ်လို့စစ်ရေးသတင်းအရင်းမြစ်ကပြောပြထားပြီးတော့တိမ့်ပိုက်ရရှိထားတဲ့ drone နဲ့လက်နက်ခဲယမ်းများဓာတ်ပုံမှတ်တမ်းများကိုလည်းလူမှုကွန်ရက်ပေါ်မှာသတင်းများဖော်ပြပေးခဲ့ပြီးဖြစ်ပါတယ် KIA ပူးပေါင်းတပ်များဟာဗမော်မြို့မှာရှိတဲ့စကခ21ဌာနချုပ်ကိုအပိသက်ရရှိရေးအတွက်ဖေဖော်ဝါရီလ2ရက်နေ့ကတည်းကစစ်ရှိန်ကိုတိုးမြင့်ပြီးတော့ထိုးစစ်ဆင်ခဲ့ရာစစ်ကောင်စီကလည်းလေယာဉ်များ drone များလက်နက်ကြီးများနဲ့နေ့စဉ်ဇက်တိုက်ခုခံလျက်ရှိတယ်လို့ KIA ကအသိပေးထားပါတယ် KIA ပူးပေါင်းတပ်များဟာခလိုက်ရ236အပါအဝင်အမှတ်21စစ်စေးကိုကဲမှုဌာနချုပ်အနီးမှာရှိတဲ့စစ်ကောင်စီတပ်ရင်းများဖြစ်တဲ့အမတာ366တပ်ကိုလည်းအပိသက်သိမ်းပိုက်ပြီးဖြစ်တယ်လို့သိရပါတယ်။ဒါအပြင်ဗမော်လေရင်ခွင်းတစ်ခုလုံးကိုလည်းအပိသက်သိမ်းပိုက်နိုင်ခဲ့ခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ရန်ကုန်မြို့လိုင်မြို့နယ်မှာရှိတဲ့စစ်ကောင်စီလက်အောက်ခံချီမြင်တဲ့အထက်ဆက်ယုံနဲ့လိုင်သာယာမြို့မှာရဲစခန်းတို့ကိုဖောက်ခွဲတိုက်ခိုက်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အထူးကိတော့မသိရသေးပါဘူး။လိုင်သာယာရဲစခန်းတွေကိုတော့သုံးလုံးလုံးကြတယ်လို့ရန်ကုန်အာမီ 1A ကတာဝန်ရှိသူကပြောပြထားပါတယ်။ဖေဖော်ဝါရီလ20ရက်နေ့ည10:00နာရီခွဲအချိန်ကမှအဲ့ဒီနေရာနှစ်ခုစလုံးကိုတိုက်ခိုက်မှုများပြုလုပ်ခဲ့ခြင်းဖြစ်ပြီးတော့ချီမြင်တဲ့အထက်ဆက်ယုံဂိတ်ကိုလက်ပစ်ဗုံး3လုံးလိုင်သာယာရဲစခန်းတွေကိုအဝေးပစ်လောင်ချာ79နဲ့40မမ3လုံးပြစ်ခတ်ခဲ့တယ်လို့အဲ့ဒီအဖွဲ့ကထုတ်ပြန်ထားပါတယ်ပထမကျွန်တော်တို့ကမိုင်းနဲ့တိုက်ခိုက်မလို့ပါမိုင်းကအဆင်မပြေလို့အသီးနဲ့ပြစ်ပြီးတော့ပြန်ပြီးဆုတ်ခွာလာခဲ့တယ်အဝမှာလုံခြုံရေးတွေရှိတယ်လို့၎င်းကပြောပြထားပါတယ်အဲ့ဒီစစ်စင်ရေးများကိုရန်ကုန်အာမီ 1A နဲ့အနောက်ပိုင်းခရိုင်ပကဖတို့ကပူးပေါင်းပြီးတော့တိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်အသီးက3လုံးပြစ်တာ2လုံးပဲကွဲတယ်အသီးတန်ကလည်းတိုးတယ်လိုက်တာရဲစခန်းကတော့အားရတယ်ကျွန်တော်တို့ကတော့ဒီကောင်းတွေကိုရရင်ရတာနဲ့လုံမှာပဲလို့အဲ့ဒီစစ်စင်ရေးများနဲ့ပတ်သက်ပြီးတော့ရန်ကုန်အာမီ 1A ကတာဝန်ရှိသူကပြောပြထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့မြန်မာနိုင်ငံတဝန်းလုံးမှာစစ်ရှုံးနေတော့လေလေရင်များဒုံးကျည်များရင်းငုပ်သင်းမောအပါအဝင်ခေတ်မီလက်နက်ခဲယမ်းများကိုပိုင်ဆိုင်ထားတဲ့အတွက်စိတ်အားငယ်စရာမလိုပဲ policy စစ်ကားများကိုအမြဲတမ်းပြသပြီးတော့စစ်မှုထမ်းတပ်သားတွေများကိုအကြမ်းဖက်စစ်တပ်ကဝါဒမိုင်းသွင်းနေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဖေဖော်ဝါရီလ18ရက်နေ့ကတထုံမြို့နယ်အမှတ်400နဲ့တပ်ရင်းကနေလွတ်မြောက်လာတဲ့ CDM စစ်မှုထမ်းတပ်သားမောင်အောင်ဆက်ပိုင်က2024ခုနှစ်စက်တင်ဘာလအတွင်းတနင်္သာရီတိုင်းပလောမြို့နယ်ပလောမြို့မှာရှိတဲ့အမှတ်7နဲ့တပ်မတော်တမ်းမြင့်လေ့ကျင့်ရေးတင်နန်းကျောင်းမှာစစ်မှုထမ်းအပတ်စဉ်9ကိုတက်ရောက်ခဲ့ရတယ်လို့ပြောဆိုထားပါတယ်။အဲ့ဒီတင်နန်းကျောင်းကို3လကြာအောင်တက်ရောက်ခဲ့ရပြီးတော့တင်နန်းအတွင်းမှာစစ်တပ်ကဝါဒဖြန့်မှုများကိုဇက်တိုက်လှုပ်ဆောင်ခဲ့ကြောင်းပြန်လည်ပြောပြထားပါတယ်ကျွန်တော်တို့စစ်မှုထမ်းတင်နန်းအပတ်စဉ်9ကိုတက်တဲ့အချိန်ကစစ်တင်နန်းကျောင်းမှာတပတ်ကိုတစ်ကြိမ်စစ်ကားတွေပြပါတယ်စစ်ကားတွေဆိုတာကတပ်မတော်နေ့ရောက်တိုင်းညဝတီနဲ့မြမအတန်မှာပြတဲ့စစ်ကားတွေကိုစစ်တင်နန်းကျောင်းမှာပြန်ပြီးတော့ပြတာပါအဲ့ဒီအချိန်တုန်းကရခိုင်မှာစစ်တပ်ကနယ်မြေတွေကိုလက်လွတ်ပြီးတော့ဆုံးရှုံးနေတာအဲ့ဒါကိုတင်နန်းပို့ချတဲ့ဆရာကြီးတက်ကြက်ကြီးတွေကစစ်ရှုံးမိမယ်လဲဘာမှကြောက်စရာမလိုဘူးငါတို့မှာလေရင်တွေဒုံးကြီးတွေနဲ့ရင်ငုံသင်းမောတွေရှိတယ်ခင်မီလက်နဲ့ခဲယမ်းတွေရှိတယ်အချိန်မျိုးအဲ့ဒီနယ်မြေတွေကိုပြန်လဲသိမ်းနိုင်တယ်ဆိုပြီးတော့နေတိုင်းလိုကျွန်တော်တို့ကိုဝါဒဖြန့်တင် जा ပေးပါတယ်လို့ CDM စစ်မှုထမ်းတပ်သားမောင်အောင်ဆက်ပိုင်ကရှင်းပြထားပါတယ်ဒါအပြင်လက်ရှိနိုင်ငံတော်မှာ
တက်မတော်ကသာတခုတည်းသောကမ္ဘာအတိမတ်ပြုတက်မတော်ဖြစ်ပြီးတော့ကြံရှိတဲ့တိုင်းသားလက်နက်ကိုင်များနဲ့ PDF များဟာပြည်သူတစ္ဆာဖောက်များဖြစ်ကြောင်းဘလို့အခြေအနေမျိုးပါပဲရှိစေကမူနောက်ဆုံးမှာတော့တက်မတော်ကသာအနိုင်ရမှာဖြစ်ကြောင်းစစ်မှုထမ်းတင်နန်းသားများအနေနဲ့စစ်ပွဲကိုအနိုင်တိုက်ရမှာဖြစ်ပြီးတော့စစ်အနိုင်ရသူများကိုတက်မတော်ကကောင်းမွန်စွာချင်းမြင့်မြောက်စားထားတယ်လို့ဝါရဖြန့်ပြောဆိုထားကြောင်း၎င်းကရှင်းပြထားပါတယ် PDF တွေနဲ့တိုင်းသားလက်နက်ကိုင်တွေကပြည်သူတစ္ဆာဖောက်တွေတက်မတော်ကပဲနိုင်ငံတကာနဲ့ကမ္ဘာကအတိမတ်ပြုတာနောက်ပြီးတော့စစ်သားဖြစ်တိုင်းတေးရမယ်ဆိုတာကလည်းမဟုတ်သေးဘူးတေးမယ်ဆိုရင်ငါတို့တွေအကုန်သေးတာကြပြီပေါ့တက်မတော်မှာတိုက်ရေးခိုက်ရေးပြေးသွားတဲ့သူတွေအများကြီးရှိတယ်နောက်ပြီးတော့မင်းတို့ရှိကနောင်တော်စစ်မှုထမ်းတင်နန်းစင်တပ်သားတစ်တွေလည်းတိုက်ရိုက်ခိုက်ရိုက်ကောင်းလို့တက်မတော်ကချင်းမြင့်မြောက်စားထားတာတွေအများကြီးပဲဆိုပြီးတော့ဓာတ်ပုံတွေကိုလည်းပြတယ်လို့မောင်အောင်ဆက်ပိုင်ကရှင်းပြထားပါတယ်စစ်မှုထမ်းတင်နန်းကျောင်းကိုရောက်ရှိလာတဲ့လူငယ်များဟာပေါ်တာဆွဲခံရခြင်းအတေးကျစစ်တပ်ထဲကိုဆွဲသွင်းခံရသူများဖြစ်ပြီးတော့85%ကျော်ဟာစစ်မတိုက်ချင်ကြပဲနဲ့ထွက်ပြေးဖို့အတွက်အမြဲတမ်းစဉ်းစားကြံစည်နေကြတယ်လို့ပြောဆိုထားပါတယ်ကြံရှိတဲ့25%လောက်ကတော့အကြောက်တရားနဲ့အုပ်ချုပ်ဖိနှိပ်ထားတဲ့အတွက်အာမတန်မန်လျှော့နေရတဲ့အဖွဲ့ဖြစ်တယ်လို့၎င်းကပြောပါတယ်တင်နန်းကျောင်းကိုရောက်လာတဲ့လူငယ်တွေအားလုံးကစစ်မတိုက်ချင်ကြဘူးဒါပေမဲ့တပ်ထဲမှာကအကြောက်တရားနဲ့အုပ်ချုပ်ထားတယ်အချင်းချင်းသွေးခွဲတယ်တယောက်နဲ့တယောက်မယုံမကြည်ဖြစ်အောင်လုပ်ထားတယ်80%ကျော်လောက်ကထွက်ပြေးဖို့ပဲအမြဲစဉ်းစားနေတာကျန်တဲ့သူတွေကတော့ကြောက်ပြီးတော့ဘာမှမလုပ်ရဲကြဘူးလို့မောင်အောင်ဆက်ပိုင်ကပြောပါတယ် CDM စစ်မှုထမ်းတပ်သားမောင်အောင်ဆက်ပိုင်ဟာဖေဖော်ဝါရီလ18ရက်နေ့ညပိုင်းမှာတာဝန်ကျတဲ့တထုံမြို့အမတ်400နဲ့အမြောက်တပ်ရင်းကနေပြီးတော့တနက်တက်လက်နဲ့လက်နက်ခဲယမ်းများကိုယူဆောင်လာပြီးတော့ထွက်ပြေးလာပြီး၎င်းနဲ့အတူ MA1 တနက်တက်လက်ကြီးပေါက်3ခု40မမအသီးနှလုံးနဲ့ကြီး100တောင်တို့ကိုယူဆောင်ထွက်ပြေးလာခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့ TNL ကသိမ်းပိုက်ထားတဲ့နောင်ချိုမြို့နယ်လောက်ဖန်းကျေးရွာကိုစစ်တပ်ကမနေ့ကညပိုင်းကတိုက်လေရင်နဲ့ဘုံများကျဲချခဲ့ရာအဖွားတို့တဦးသေဆုံးပြီး3ဦးဒဏ်ရာရရှိခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မနေ့ကဖေဖော်ဝါရီလ20ရက်နေ့ည8:35မိနစ်ကစတင်ပြီးတော့အကြမ်းဖက်စစ်ကောင်စီကနောင်ချိုမြို့နယ်လောက်ဖန်းကျေးရွာကိုတိုက်လေရင်နဲ့ဘုံကျဲချခဲ့တယ်လို့သိရပါတယ်။အဲ့ဒီဘုံကျဲချမှုအတွင်းမှာအဖွားတို့တဦးသေဆုံးပြီးကလေးငယ်တဦးအပါအဝင်3ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ဒီအပိုင်းနောင်ချိုကိုနေတိုင်းလိုဘုံကျဲနေတယ်။မနေ့ညကတိုက်လေရင်နဲ့ဘုံလေးလုံးကျဲချသွားတယ်။ည8:35မိနစ်မှာဘုံနှလုံး8:40မှာဘုံနှလုံးကျဲချတယ်အိမ်တွေတော့အတော်ပျက်စီးသွားတယ်လို့နောင်ချိုမြို့ကဒေသခံပြည်သူတို့ကပြန်လည်ပြောပြထားပါတယ်အလားတူပဲဖေဖော်ဝါရီလ19ရက်နေ့ည8:73မိနစ်အချိန်မှာနောင်ချိုမြို့ဘူရာရက်ကွက်နဲ့ပြည်သူ့စေယုံဘော်ကိုစစ်ကောင်စီတပ်ရဲ့တိုက်လေရင်ကဘုံနှလုံးလာရောက်ကျဲချတိုက်ခိုက်ခဲ့တယ်လို့သိရပါတယ်အခုလိုမျိုးဘုံကျဲတိုက်ခိုက်မှုကြောင့်ဒေသခံပြည်သူ3ဦးသေဆုံးခဲ့ပြီးပြည်သူ4ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်သေဆုံးသူများဟာဘူရာရက်ကွက်မှာနေထိုင်တဲ့ဒေသခံပြည်သူ2ဦးနဲ့ပြည်သူစေယုံကပြည်သူ2ဦးတို့ဖြစ်တယ်လို့သိရပါတယ်ဖေဖော်ဝါရီလ6ရက်နေ့ကလည်းနောင်ချိုမြို့တပြေတောင်ဖျားကုန်းပေါ်မှာအကြမ်းဖက်စစ်တပ်ဘက်ကလေကြောင်းကိုအုံပြုပြီးတော့ဘုံကျဲတိုက်ခိုက်မှုကြောင့်ဒေသခံပြည်သူတို့ထိခိုက်ဒဏ်ရာရရှိသွားတယ်လို့သိရပါတယ်စစ်ကောင်စီတပ်ဟာတိုက်ပွဲဖြစ်ပွားခြင်းမရှိဘဲနဲ့အရက်သားများကိုရည်ရွယ်ချက်ရှိရှိဥတီပြီးတော့ဘုံကျဲတိုက်ခိုက်နေတယ်လို့သိရပါတယ်ဒါကြောင့်ပြည်သူများအနေနဲ့စစ်ကောင်စီရဲ့ဘုံကျဲတိုက်ခိုက်မှုများကိုရှောင်ရှားနိုင်ရန်စီရေးသတိအမြဲတမ်းရှိရန်လိုအပ်ပြီးလေကြောင်းရန်ကနေပြီးတော့ကာကွယ်နိုင်ရန်လေကြောင်းရန်ကာကွယ်ရေးဆိုင်ရာနည်းလမ်းများကိုလိုက်နာဆောင်ရွက်ရန်လိုအပ်တယ်လို့ TNL ကအသိပေးထားပါတယ်ဖေဖော်ဝါရီလ16ရက်နေ့နဲ့18ရက်နေ့တွေမှာတရုတ်နိုင်ငံယူနန်ပြည်နယ်ကူမင်းမြို့မှာပြုလုပ်တဲ့တအောင်း TNL နဲ့စစ်ကောင်စီတပ်များကြားမှာဆွေးနွေးပွဲဟာမအောင်မြင်ဘဲနဲ့ပြီးဆုံးသွားခဲ့ပြီးတဲ့နောက်စစ်ကောင်စီကလေကြောင်းတိုက်ခိုက်မှုများကိုတောက်လျှောက်ဆိုသလိုလှုပ်ဆောင်လာခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့စကိုင်းတိုင်းကလေးမြို့နယ်တောင်ပိုင်းမှာရှိတဲ့ရွှေတောင်ကြားတော်လန်ရေးဆေးရုံကိုအကြမ်းဖက်စစ်တပ်ကလေရင်နဲ့ဘုံကျဲတိုက်ခိုက်ခြင်းကြောင့်ကျန်းမာရေးစေတနာဝန်ထမ်း9ဦးထိခိုက်ဒဏ်ရာရရှိခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဖေဖော်ဝါရီလ23ရက်နေ့မနက်10:25မိနစ်ခန့်မှာကလေးမြို့နယ်တောင်ပိုင်းမှာရှိတဲ့စိုးမိုးနယ်မြေတနေရာမှာပြည်သူများနဲ့ပြည်သူရဲဘော်များကိုကျန်းမာရေးစောင့်ရှောက်မှုလုပ်ငန်းများဆောင်ရွက်ပေးနေတဲ့ Golden Valley Revolution Hospitalရွှေတောင်ကြားတော်လိုင်းအေးဆေးရုံကိုအကြမ်းဖက်စစ်တပ်ကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အဲ့ဒီလေကြောင်းတိုက်ခိုက်မှုအတွင်းမှာအရက်သားပြည်သူများထိခိုက်မှုမရှိတော့လဲ People's Healthcare Network ကလေးကကျန်းမာရေးစေတနာဝန်ထမ်း9ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ထိခိုက်ဒဏ်ရာရရှိတဲ့ကျန်းမာရေးစေတနာဝန်ထမ်း9ဦးကတော့မစိုးရင်ရပါဘူး။ခေါင်းထိပြီးတော့သတိလက်သွားတဲ့တဦးလဲအခုတော့စိတ်ချရတဲ့အခြေအနေရှိနေပါပြီလို့ People's Healthcare Network ကလေးကတာဝန်ရှိသူတို့ကပြောဆိုထားပါတယ်။အကြမ်းဖက်စစ်ကောင်စီဟာအရက်သားပြစ်မှတ်များကိုရည်ရွယ်ချက်ရှိရှိနဲ့လူမဆန်စွာတိုက်ခိုက်ဖျက်ဆီးလျက်ရှိတဲ့ဆက်စုပ်ရွှေရှာပွဲကောင်းတဲ့လောက်ရများကို PHN ကလေးကအပြင်းထန်ကန့်ကွက်ရှုံချကြောင်းနဲ့နွေဦးဒေါ်လာရဲ့အဆုံးသတ်တိုက်ပွဲအောင်မြင်ပြီးမြောက်တဲ့အထိပြည်သူလူထုနဲ့အတူကြိုးပမ်းဆောင်ရွက်သွားမယ်လို့အလေးအနက်အဓိဋ္ဌာန်ပြုကြောင်း People's Healthcare Network ကလေးကတာဝန်ရှိသူတို့ကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာ
နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ပဲခူးတိုင်းလက်ပံတန်းပြင်းကရိုးကုန်းကြီးရွာအုပ်စုအုပ်ချုပ်ရေးမှူးထေးအောင်ရှိန်ကတရွာကိုတလကိုစစ်မှုထမ်းဖို့အတွက်လူငယ်42ဦးတောင်းခံနေပြီးလက်နက်ကင်ပြီးတော့ရန်ကပစ်ခတ်တဲ့အတွက်ပြည်သူတအုပ်ဆေးရုံတင်ထားရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အကြမ်းဖက်စစ်ကောင်စီကလက်ပံတန်းမြို့နယ်ပြင်းကရိုးကုန်းကြီးရွာအုပ်စုအုပ်ချုပ်ရေးမှူးထေးအောင်ရှိန်ကိုလက်နက်တပ်ဆင်ပေးထားတယ်လို့သိရပါတယ်။အဲ့ဒီအုပ်ချုပ်ရေးမှူးကညအချိန်ဆိုကင်းလဲတယ်ဆိုပြီးတော့ပြည်သူများကိုတနက်နဲ့လိုက်လံပစ်ခတ်နေတဲ့အတွက်ပြည်သူများဟာစိုးရိမ်ထိတ်လန့်နေရတယ်လို့ပြောကြားထားပါတယ်။ဖေဖော်ဝါရီလ18ရက်နေ့ည9:00နာရီခန့်မှာလဲပြင်းကရိုးကုန်းကြီးရွာအုပ်စုအုပ်ချုပ်ရေးမှူးထေးအောင်ရှိန်ကညမထွက်ရအမိန့်ထုတ်ထားတဲ့အချိန်ဖြစ်တဲ့အတွက်လက်ပံတန်းမြို့နယ်ပြင်းကရိုးကုန်းကြီးရွာအုပ်စုအနီးမှာဖြတ်မောင်းသွားတဲ့ကားတစ်စီးကိုတနက်နဲ့လိုက်လံပစ်ခတ်ခဲ့တယ်လို့သိရပါတယ်။အခုလိုမျိုးပစ်ခတ်မှုဖြစ်ပွားပြီးတဲ့နောက်မှာကားသမားကိုထေးကကားကိုရပ်ပေးခဲ့တယ်လို့သိရပါတယ်။အဲ့ဒီနောက်မှာတော့အုပ်ချုပ်ရေးမှူးထေးအောင်ရှိန်နဲ့ပြူစောထီးများကဝိုင်းဝန်းပြီးတော့အဲ့ဒီကားသမားကိုရိုက်နှက်ခဲ့ကြတဲ့အတွက်အသက်အန္တရာယ်စိုးရိမ်ရပြီးအဲ့ဒီကားသမားကိုဆေးရုံတင်ထားရတယ်လို့ပြောပါတယ်။သူတို့တနက်နဲ့ပြစ်လို့ကားသမားလည်းကြောက်လန့်ပြီးတော့မောင်းပြေးတာကားလည်းကြီးစံနေမှန်ထားတာအများကြီးပဲလူတော့မထိဘူး။ထိန်တော်မျိုးအဝင်မှာကားသမားကကားရက်လိုက်ပြီးတော့တကားဖွင့်ပြီးဆင်းတဲ့အချိန်မှာထေးအောင်ရှိန်နဲ့ပြူစောထီးတွေကဒုတ်တွေဓမီတွေနဲ့ဝိုင်းရိုက်ကြလို့အခုသူ့ကိုဆေးရုံတင်ထားရပြီးအသက်အန္တရာယ်သေဆုံးနိုင်တယ်လို့တောင်သိရတယ်လို့ဒေသခံပြည်သူတို့ကပြောပြထားပါတယ်။ဒါအပြင်ပြင်းကရိုးကုန်းအုပ်စုအတွင်းမှာရှိတဲ့ကြေးရွာများကိုလည်းထေးအောင်ရှိန်ကတရွာကိုစစ်မှုထမ်းဖို့အတွက်လူ42ဦးပေးရမယ်ဆိုပြီးတော့အမိန့်ထုတ်ထားတယ်လို့ပြောပြထားပါတယ်။ဒါအပြင်စစ်မှုထမ်းကြီးဆိုပြီးတော့လဲတရွာကိုငွေကျပ်320အတရားဓမ္မတောင်းခံနေတယ်လို့ပြောပါတယ်။အသက်18နှစ်ကနေ35နှစ်အတွင်းအကျုံးဝင်တဲ့သူအမျိုးသားများကိုရက်ရွာကာကွယ်ရေးအတွက်ဆိုပြီးတော့ပြူစောတိအဖွဲ့ထဲမှာပါဝင်ရန်ရွာဝင်ထွက်မှာလုံခြုံရေးဂိတ်စောင့်ရန်လှုံ့ဆော်နေတယ်လို့သိရပါတယ်။သူကလက်နက်ကင်ပြီးတော့ပြည်သူတွေကိုအနိုင်ကျင့်မတရားဖိနှိပ်နေသူဖြစ်တယ်လို့တိုင်ကြားထားပါတယ်။ဖေဖော်ဝါရီလ9ရက်နေ့ကလည်းပြင်းကရိုးအုပ်စုအတွင်းမှာရှိတဲ့ဥရိုရွာတစ်မှာထေးအောင်ရှိန်ကအစည်းအဝေးပြုလုပ်နေတဲ့အချိန်ရွာသားတအုပ်ရဲ့လွယ်အိတ်ထဲကနေပြီးတော့ဓာချုံတစ်ချောင်းကိုတွေ့တယ်ဆိုပြီးအဲ့ဒီရွာသားကိုတစ်ပင်မှာလက်ပြန်ကျိုးချီပြီးတော့ရိုက်နှက်နှိပ်စက်ခဲ့တယ်လို့သိရပါတယ်။အလားတူပဲရန်ကုန်မြို့ကြောက်တန်းမြို့နယ်မှာလည်းအုပ်ချုပ်ရေးမှူးကျော်နိုင်ကစစ်မှုထမ်းလစဉ်ကြီးငွေကျပ်3သိန်းလိုက်လံကောက်ခံနေကြောင်းဒေသခံပြည်သူများကသတင်းပေးဖို့တိုင်ကြားထားပါတယ်။ဖေဖော်ဝါရီလပိုင်းကစတင်ပြီးတော့ကြောက်တန်းမြို့နယ်ရွှေပြည်သာမြို့တဲ့ရက်ကွက်အုပ်ချုပ်ရေးမှူးကျော်နိုင်ကစစ်မှုထမ်းထောက်ပံ့ကြေးဆိုပြီးတော့တရင်ကိုငွေကျပ်3သိန်းနှုန်းနဲ့လိုက်လံကောက်ခံနေတယ်လို့ပြောဆိုထားပါတယ်။ကျော်နိုင်ဟာလစဉ်စစ်မှုထမ်းကြေးမပေးတဲ့ပြည်သူများကိုလည်းစစ်တပ်ကိုခေါ်ပြီးတော့ဖမ်းခိုင်းမယ်ဆိုပြီးချင်းချောက်မှုများကိုလည်းလှုံ့ဆော်နေတယ်လို့သိရပါတယ်။အရင်လတွေကတရင်အောင်ကို9000ကောက်ရကနေပြီးတော့အခုလကစပြီး3သိန်းစပြီးတော့ကောက်နေပါတယ်။ပြည်သူတွေစားဝတ်နေရေးကြက်တဲတဲ့အချိန်ကြီးကိုအတင်းအဓမ္မချင်းချောက်ပြီးတော့ကောက်နေတာပါ။စစ်မှုထမ်းကြေး3သိန်းမပေးနိုင်တဲ့နေအိမ်တွေကိုလည်းစစ်တပ်ခေါ်ပြီးဖမ်းခိုင်းမယ်လို့ချင်းချောက်နေပါတယ်။ရက်ကွက်ထဲကလူငယ်တွေကလည်းထွက်ပြေးတိမ်းရှောင်နေရပါတယ်လို့ဒေသခံပြည်သူတို့ကပြောပြထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။အခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာမြန်မာနိုင်ငံသူနိုင်ငံသားများအားလုံးဘေးအန္တရာယ်ကင်းရှင်းပြီးတော့လုံခြုံစိတ်ချပြီးကျန်းမာပျော်ရွှင်တဲ့ဘဝများကိုပိုင်ဆိုင်နိုင်ကြပါစေခင်ဗျာ